ရတိုင်းဒေသကြီးကကွာရန်တီဒေသမှာလူမှုအခြေပြုခီးသွားလုပ်ငန်းလှုပ်ဆောင်ဖို့အစိုးပြုလှတင်ထားတဲ့သတင်းကိုတော့တော်စင်မျိုးကပေးပို့ထားတာပါ။ ရီတိုင်းဒေသကြီးငေကောင်းဒေသကခေါရန်ဂျီကျွန်းဒေသဟာ2005ခုနှစ်နောက်ပိုင်းမှာပြည်တွင်းပြည်ပခီးသွားရေးစစ်ဝင်စားလာပါတယ်။နမကြီးလာတာနဲ့အတူစီးပွားရေးလုပ်ငန်းရှင်တွေမြေတူဝယ်ယူပြီးပုဂ္ဂလိကခီးသွားဝန်ဆောင်မှုတွေဆောင်ရွက်လာတဲ့အခါမှာတဘောပဝင်းကျင်အတွက်စိုးရိမ်စရာတွေအပါအဝင်ဒေသခံတွေလုံခြုံရေးစာတောက်ဖို့အတွက်စိုးရိမ်စရာတွေရှိလာပါတယ်။ဒါကြောင့်တဘောပဝင်းကျင်ထိန်းသိမ
ကိုလူတို့အခြေပြုခီးသွားလုပ်ငန်းဆောင်ရွက်နိုင်ရေးအစိုးပြုလွှာတင်ခဲ့ပါတယ်။ကျွန်တော်တို့မှဘာရှိလဲ။ကျွန်တော်တို့မှဟိုရေရှိတယ်၊မြေရှိတယ်၊ရေကောင်းကောင်းရှိတယ်၊မြေကောင်းကောင်းရှိတယ်၊လေကောင်းကောင်းရှိတယ်။ကျွန်တော်မှကျွန်တော်တို့ဖန်တီးပေးထားတဲ့သဘောပုံကြီးရအိတ်လက်ပါတဲ့ဟာကြီးရှိတယ်ဗျ။အဲ့တော့ကျွန်တော်တို့ကဒါအရင်ကြီးပဲ။ကျွန်တော်တို့ခုဘာလိုတာလဲဆိုတော့ခွင့်ပြုချက်ကျလာလို့ရှိရင်ပြောရရင်ဗျာခွင့်ပြုချက်ကျလာလို့ရှိရင်အဲ့ဒီအပြင်ကရင်းနှီးမြှုပ်နှံမှုမလို့ဘူးကျွန်တော်တို့လိုချင်တာဒေသခံတွေကိုယ်တိုင်ရင်းနှီးမြှုပ်နှံနိုင်တဲ့အခြေအနေရအောင်ကျွန်တော်ကြိုးစားမှာအဲ့တော့အဲ့ဒီဒေသခံတွေကိုယ်တိုင်ရင်းနှီးမြှုပ်နှံနိုင်မှုအခြေအနေဆိုရလဲဘယ်ဟာလဲဆိုတော့ဥပမာပြဝေါ်ဘန်လိုဟာမျိုးတွေကျွန်တော်တို့တခြားဟာမျိုးအတူတူတက်တာသွားနေအစိုးရအနေနဲ့ကတော့ကြေလက်နေလူထုစင်းမှုရှော့ချရေးအတွက်အထောက်အကူဖြစ်စေတဲ့အခုလိုခီးသွွားလုပ်ငန်းတွေကိုထောက်ခံအားပေးကြောင်းကရင်တိုင်းရင်းသားရေးရာဝန်ကြီးကပြောပါတယ်ဒီလုပ်ငန်းတွေကိုဒေသခံတွေကိုယ်တိုင်ဒေသခံတွေကိုယ်တိုင်ပေါင်းပြီးဆောင်ရွက်နိုင်အောင်အစိုးရကအပိကူညီတာပူပေါင်းဆောင်ရွက်တာတွေကပြည်လက်ဒေသရဲ့လူမှုစီးပွားတိုးတက်စီမံလူငယ်တွေတနေတဲ့ခြေထွက်အလုပ်ကန်ရှာပေးတာကိုရှော့ချနိုင်မှာဖြစ်ပါတယ်။အမျိုးသမီးတွေရဲ့ပါဝင်ဆောင်ရွက်မှုညှင့်တက်လာပြီးဒေသခံတွေကိုယ်တိုင်ပါဝင်ဆောင်ရွက်တာဖြစ်တဲ့အတွက်လူသားရဲ့ရင်းမြစ်တွေပုံမူမြင့်တက်လာတာဖြစ်ပါတယ်။ Another development ကတော့current ဒေသမှာလူလူအခြေပြုခီးသွွားလုပ်ငန်းလုပ်ကိုင်နိုင်ဖို့ကန့်သတ်ချက်တွေနဲ့ပတ်သက်ပြီးတစ်နှစ်ကြာလည်လာပြီးတဲ့အခါမှာအစီရင်ခံစာထုတ်ပြန်ခဲ့ပါတယ်။အစီရင်ခံစာအရလမ်းမဆက်သွယ်ရေးနဲ့လျှက်စစ်အခက်အခဲတွေအပါအဝင်တိုင်းဒေသကြီးအစိုးရရဲ့ပူးပေါင်းမှုအားနည်းတယ်လို့ဖော်ပြထားပါတယ်။ဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနရဲ့မူဝါဒမှာတော့လူလူအခြေပြုခီးသွွားလုပ်ငန်းတွေအားပေးဖို့ပါဝင်ပါတယ်။ဒီလူလူအခြေပြုခီးသွွားတဲ့လုပ်ငန်းစဉ်တွေကိုကိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနရဲ့မူဝါဒချမှတ်ချက်တဲ့တိုင်းဒေသဒီပြည်နယ်ဆိုရပွဲရဲ့ပတ်မှုကူညီမှုတွေနဲ့ကျွန်တော်တို့ကပုံမူပြီးတော့မှလုံဆောင်နိုင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ခီးသွွားလုပ်ငန်းဌာနကိုပုံမူပြီးကောင်းမွန်တိုးတက်စေမှာဖြစ်တဲ့အပြင်ပြည်သူလူထုတွေရဲ့လူနေမှုဘဝစစ်မြေမှာဖို့နဲ့ဆင်းရဲနောက်ပါမှုချော့ချမှုတွေလည်းကျိုးစီးစီမှာဖြစ်တဲ့ကြောင်းကျွန်တော်အနေနဲ့တင်ပြပါတယ်ကောရန်ဂျီဒေတာမှာတော့ပြီးခဲ့တဲ့ခီးသွွားရာသီ3လသာအတွင်းမှာခီးသွွားတောင်းနဲ့ချီခွင်ရောက်ခဲ့ပါတယ်မြန်မာနိုင်ငံမှာတော့လူထုအခြေပြုခီးသွွားလုပ်ငန်း6ခုဖွင့်လှစ်ထားပြီးထပ်မံဖွင့်လှစ်မဲ့ဒေတာတွေလည်းရှိတယ်လို့ဟိုတယ်နဲ့ခီးသွွားလာရေးဝန်ကြီးဌာနကသိရပါတယ်ကျွန်တော်တော်စင်မျိုးပါခင်ဗျာ